လွတ်မြောက်နေပြီလို့ခေါ်တဲ့ဒေါ်လာရင်းနေပြီထဲမှာရှိကြတဲ့ပြည်သူတွေကိုကြောက်ကြားဝစ်စုံတွေဝစ်စင်ထားတဲ့ရဲဘော်တွေကအကပြတီဆူဖျော်ဖြေနေကြတာပါသူတို့ကတော့ဆိုရော KMS ဦးဆောင်တဲ့လူဦးဒေါ်လာရင်းစိတ်တက်မြင့်တင်ရေးစစ်တပ်ဖွဲ့တပ်သားတွေဖြစ်ကြပါတယ်သူတို့တွေဒေါ်လာရင်းနေပြီထဲပျော်ပွဲရှင်ပွဲတက်တက်လုပ်နေကြတော့မဟုတ်ကြပါဘူးဒီလိုအခါပဲစိတ်ကူးပေးမယ်ဆိုတာပြောချင်တာပါ။အခါပဲလူငွေစနစ်လေးကျင့်လို့ပြပါတော့เนาะ။ဒါပေမဲ့အဲရေရှည်ကြတော့ကျွန်တော်တို့ဈေးတွေဈေးတက်လာတဲ့အချိန်မှာဒီရှည်ကျွန်တော်ရက်တီကိုခင်းရင်လာ။အဲ့တော့ပြည်သူလူထုကိုလည်းကျွန်တော်တို့ကပတ်စံမတောင်းကျင်ဘူး။ဈေးဝတွေမတောင်းကျင်ဘူး။အဲ့ခါကျတော့ကျွန်တော်တို့တိုင်ပင်လိုက်တယ်။ဒီဈေးုံလေးဒီရက်တီဖို့အတွက်ဘာလို့ဒီအစီအပြေနိုင်လဲဆိုတော့အလုံးတိုင်ပင်ညှိနှိုင်းလိုက်ရင်လည်းဟာကျွန်တော်လည်းကျွန်တော်ကိုယ်တိုင်လည်းဒီအမှုညာလုပ်ကိုလုပ်နေတဲ့လူတစ်ယောက်ဖြစ်တဲ့အကြောင်းကလေးတွေပါစီးရုံးလိုက်တော့ပေါ့ငါတို့ရဲ့အမှုပညာလေးနဲ့လိုက်ပြီးတော့ဖြုတ်ပြီးမယ်ဆိုရင်အလူငွေရနိုင်တယ်ဒီအလူငွေနဲ့ငါတို့ရက်တီလို့ရမယ်ဆိုတော့အဲတိုင်ပင်ဆုံးဖြတ်လိုက်တာပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့ယူနီဖောင်းလေးတွေနဲ့ဒီရွာလေးတွေမှာကျွန်တော်တို့လိုက်ပြီးတော့ဖြုတ်ပြီးတဲ့အစီအစဉ်လေးဆောက်လုပ်တဲ့လိုက်တာပေါ့နော်ပြောရရင်တော့ဟိုအလူခံတာပါပဲခင်ဗျာဒါပေမဲ့တို့စစ်ယူနီဖောင်းတွေဝယ်ကပြဖြော်ပြတဲ့အဖွဲ့သားတွေရဲ့လက်မောင်းဘတ်စိတ်နေရာတွေမှာပြည်သူလူထုကချင်းမြင့်ထားတဲ့ငွေတွေကအစားထိုးနေရာယူနေပါတယ်။ဒါတွေကဒေါ်လာရေးမှာထိခိုက်တရာရရှိသူတွေကုသဖို့နဲ့စစ်ဆောင်ဒေသခံတွေကိုကုသပေးဖို့သူတို့အသုံးပြုကြမှာပါ။သူတို့တပ်ဖွဲ့ကိုဦးဆောင်တဲ့ဆိုရော KMS ကတော့အာနာမသိငင်ကသူ့နာမည်လိုပဲနနေဖုံးစုပြီးစင်မြင့်နေပေါ်မှာတိဆိုဖြော်ပြတတ်တဲ့အဆိုတော်တစ်ဦးဖြစ်ပါတယ်။ခုတော့ပြည်သူတွေကိုတချင်းတွေဆိုရင်စေကုသပေးနေတဲ့အစိုးရတယောက်ဖြစ်နေပါပြီ။ဆရာဝန်တယောက်အနေနဲ့ဒေါ်လာရင်းမှာပါတယ်ဆိုတာကတော့စကားတစ်လုံးနဲ့ပြောမယ်ဆိုတော့ကျွန်တော်လူပီတာချန်လို့ခင်ဗျ။လူပီတာချန်လို့ဆိုတော့နည်းနည်းတော့အထူးစိတ်ထူးဆန်းပါတယ်။ကျွန်တော်တို့ကဆရာဝန်တယောက်ဖြစ်ဖို့တဲ့အရင်ဦးဆုံးလူတယောက်ဖြစ်ဖို့ရည်ကြီးတရားဘူး။တော့လူစိတ်ရှိရမယ်လူလိုတည်တတ်ရမယ်ဓမ္မနဲ့အတ္တမကိုခွဲခြားနိုင်မှလူလို့ခေါ်တယ်ကျွန်တော်တိရစ္ဆာန်လေးဆရာအောင်ဖြစ်လို့မရဘူးဘာလို့လဲတိရစ္ဆာန်လေးဆရာအောင်ဖြစ်လို့မရတခြားဘယ်ဘဝမှာကျွန်တော်ဆရာအောင်ဖြစ်လို့မရဘူးကျွန်တော်လူပုံရောက်တော့မှကျွန်တော်ဆရာအောင်လို့ရမှာလူပုံရောက်ပြီးတော့ကျွန်တော်လူစိတ်ရှိမှဆရာအောင်လုပ်လို့ရတယ်အဲဒါကြောင့်မို့ကျွန်တော်ကလူပိတဆင်တဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီဇော်လိုင်းမှာဝင်ပါတော့ခင်ဗျပြည်သူတွေကိုဖမ်းဆီးနှိပ်စက်တပ်ဖြတ်မှုတွေလုပ်တဲ့အာဏာသိမ်းစစ်ကောင်စီကိုတွန်းလှန်လို့တဲ့သူတို့လူတွေလည်းအများကြီးရှိကြပါတယ်။သူတို့တွေကစစ်ကောင်စီကိုတွန်းလှန်တိုက်ခိုက်မဲ့ဒေါ်လာရေးတပ်သားတွေဖြစ်လာကြပါတယ်။ပြည်သူ့ကာကွယ်ရေးတပ်သား PDF တွေကိုချစ်စနိုးနဲ့ပြည်သူတွေကပထောက်ဖူးလို့ခေါ်ကြတာရှိပါတယ်။အဆိုတော် KMS ဆိုခဲ့တဲ့တကြံတစ်ချင်းဖြစ်တဲ့ပထောက်ဦးတစ်ချင်းကဒေါ်လာရေးတပ်သားတွေတက်ဖြစ်လာခဲ့ပါတယ်။ဒီလိုတိစိုးပြောပြမှုတွေလုပ်တယ်လို့တစ်ဖက်မှာလည်းသူတို့အဖွဲ့တွေကစစ်တပ်သားတွေဖြစ်တဲ့လျောက်သူတို့ရောက်တဲ့ဒေသကပြည်သူတွေကိုစေကူတာမှုတွေအခမဲ့ပြုလုပ်ပေးကြပါတယ်ဒီလုပ်ငန်းတွေလုပ်ကြရင်ပြည်သူတွေရဲ့မေတ္တာရရှိပုံကို KMS ကပြန်ပြောင်းပြောပြပါတယ်တစ်ခါလုံးကဆိုရင်အဖိုးကြီးတယောက်ဆိုရင်စစ်ကြောင်းထိုးလာတဲ့ကြုံပါဘောเนาะကျွန်တော်တို့ရှိနေတဲ့အချိန်မှာစစ်ကြောင်းထိုးလာတဲ့အဲ့လိုဟာမျိုးကြုံတဲ့အခါမှာဘာပြောလဲဆိုရင်သားလေးတို့ပြေးပါတယ်သားလေးတို့လွတ်အောင်နေပါတယ်သားလေးတို့အသက်ကတန်ဖိုးကြီးတယ်ဘောเนาะအဘာတို့ကတည်သွားလဲကိစ္စမရှိဘူးပဲဟောတေချာဆိုရင်စဉ်းစားကြည့်တယ်လူတက်ဆိုတန်ဖိုးကြီးတယ်ဘာလို့မဆိုတရားမှကြောက်တယ်ဒါပေမဲ့တရားမှချင်းအတူတော့ကျွန်တော်တို့လွတ်အောင်သွားတယ်ကျွန်တော်တို့အသက်တွေကပိုတန်ဖိုးရှိတယ်သူတို့တရားပြဿနာမရှိဘူးဆိုစစ်သားကြီးပေါ့ကျွန်တော်တို့အပေါ်ဘလောက်ကိုတန်ဖိုးထားရပေါ့ဒါချင်းဒီထဲမှာနစ်ညာခံစားရတယ်အဲ့လိုမျိုးဆိုလေသူတို့ရဲ့လုပ်ရက်တွေကြောင့်ကချယ်လွတ်လပ်ရေးအဖွဲ့ကချယ်လွတ်မြောက်ရေးတပ်မတော် KIO KIA ဒုတိယဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးဂွင်မော်ကလည်းတလေးတစားဆက်ဆံခဲ့ပြီးစုငွေချင်းမြင့်ခဲ့ပူပါတယ်ခေတ်ဆက်ဆက်မှာလည်းနည်းလှည့်ပြီးပြည်သူလူထုကိုဖျော်ဖြေတင်ဆက်ကြတဲ့အမှုပညာသမားတွေဟာန
နေရာပေါင်းစုံကိုရောက်ရှိပြီးပြည်သူတွေရဲ့ဖြစ်ရပ်မျိုးစုံသတင်းချက်လက်တွေရရှိခဲ့ကြသူတွေဖြစ်ကြပါတယ်။နေရာပေါင်းစုံမှာလိုက်လံဖျော်ဖြေနေတဲ့ KMS တို့ဆရာဝန်အဖွဲ့တွေမှာလည်းအဲ့ဒီလိုအတွေ့အကြုံတွေရရှိနေပါတယ်။အဲ့လိုကျွန်တော်တို့ကြေးရွာတွေရောက်တဲ့အချိန်မှာတော့အမျိုးစုံကြားရတယ်ခင်ဗျာ။အထူးသဖြင့်ကတော့ဒီနေဦးတော်လိုက်ကာလမှာသူတို့ရဲ့အခက်အခဲတွေပေါ့နော်။အဲ့ဒါကြီးအကုန်ကြားရတယ်။ကျွန်တော်တို့ကပြည်သူတို့နဲ့အနီးကပ်ဆုံးမှရှိနေရဘူး။အဲ့တော့အနီးကပ်ဆုံးမှရှိရတဲ့ကြောင့်သူတို့ရဲ့ဒုက္ခတွေအကုန်လုံးကျွန်တော်ကြားရတယ်။ဝမ်းသာစရာစကားလေးတွေရှိနေတယ်သူတို့ဆီကမျှဝေပြီးခံစားရတယ်။အဲ့တော့ဟိုနောက်တစ်ခုကဒီအချိန်မှာကျွန်တော်တို့ရဲ့အဲဒီအစိုးရအဖွဲ့အစည်းတွေကျွန်တော်တို့ဒီတော်လိုင်းရေးအဖွဲ့အစည်းတွေကတတ်မဲ့တလောက်အကောင်းဆုံးလုပ်နေတာပြည်သူလူထုတွေအကောင်းဆုံးလုပ်နေတာသို့တော်လူအပ်ချက်တွေအများကြီးရှိနေတာအဲ့လူအပ်ချက်တွေအားလုံးကျွန်တော်တို့ဒီအထက်ကလူကြီးတွေမမြင်နိုင်တာတွေရှိတယ်မကြားနိုင်တာတွေရှိတယ်အဲ့ဒါမျိုးကြရင်ပြည်သူလူထုကကျွန်တော်တို့ကိုပေါ့နော်အနီးကပ်ဖြစ်တဲ့အကြောင်းကျွန်တော်တို့ရင်ဖွင့်တာရှိတယ်တော်လိုင်းနေမည်ဆိုတာနေရင်ကနေပုံစံမျိုးမျိုးနဲ့ဆုံးဖွာခဲ့ရသူတွေသားပြောက်သမီးပြောက်အိုးအိမ်တွေပါပျောက်ကြတဲ့ဒေသရက်ဝန်းမှာယုံကြည်ချက်နဲ့ဒေါ်လာအေးကိုဆင်နွှဲနေကြပေမဲ့အလုံးမှာတန်ရာတန်ချက်တွေကတော့အနည်းငယ်များရှိကြပါတယ်စမီရောင်စုံအောက်ကစမင်းနေပေါ်မှာပဲဖြစ်ဖြစ်စေယုံစေကန်တစ်ခုမှာပဲဖြစ်ဖြစ်ရှိနေကြရမယ့်လူငယ်တွေကလက်ရှိမှာဒေါ်လာ8တက်သားအဖြစ်ခံယူပြီးတော့ပြည်သူလူထုကိုစိတ်ရောရုပ်ပါကုသပေးဖို့အတွက်တိဆိုးဖျော်ဖြေမှုတွေကိုဆက်လုပ်ရင်းခေးချမ်းကိုချီတက်နေကြပါတယ်။နိုင်ရမှာပါပဲတနေ့တော့ကျွန်တော်တို့ခုံယူပေးပါဖီမီနဲ့စနစ်တက်လျာအပြုံးမဝေနိုင်မှုငါတို့ပြည်သူအတွက်တောင်းဝတရားလူပိသားချင်လို့တောင်းဝတရားလူပိသားချင်လို့တောင်းဝတရားလူပိသားချင်လို့